အခုနှစ်တွေရာသီမှာနှွေစပါးစိုက်ပျိုးရေးအတွက်အရင်နှစ်တွေကလောက်ရေပေးဝင်နိုင်တော့မှာမဟုတ်ဘူးလို့စိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနရဲ့ဒုတိယမြေနဲ့တွဲဝင်ကပြောပါတယ်။သူစာလင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ အခုနှစ်ဟာမွေးရသွန်မှုနှစ်ပါးခဲ့ပြီးဆယ်မြောင်းတာတမန်တွေတက်ရေတိုးလောင်မှုပမာဏစွန်နေကြတာလည်းဖြစ်ပါတယ်။ဆယ်မြောင်းနဲ့ရေတုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကစာတမန်ပေါင်း200ကျော်ကနေနှစ်စဉ်နှွေစပါးစိုက်အိတ်ကပေါင်း900ကျော်ကိုရေပေးဝေခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့အခုနှစ်မှာတော့မွေးရင်ကြီးရရှိမှုနည်းခဲ့တာကြောင့်လက်အိတ်ကပေါင်း9သိန်းကျော်လောက်သာရေပေးဝေနိုင်တော
ထားပါတယ်။ဟောဒီနေ့ကတော့ကျွန်တော်တို့နှစ်ကနေတော့ဒီပေးနိုင်မယ်အနေထားကတော့နည်းသွားပါပြီ။အားကြောင့်လဲဆိုတော့ကျွန်တော်တို့ဒီမိုးရွာစီမှာရေဝင်နေတဲ့အတွက်ကြောင့်ဆက်တော်များများရေဝင်မှုကတော်လေးနည်းပါမယ်။သူတင်ရေစကားပေါ့လေမူလပေးနေကြဤကတဲ့တော့ရော့မှာပါ။ဒီနေ့ဧကကိုသိညုံပေးနိုင်မယ်ဒီနေ့တော့မသိညုံတော့ပေးနိုင်တဲ့အနေထားတော့ရှိတာ။လက်ရှိမြန်မာနိုင်ငံမှာတော့ရေပို့ရေလွယ်ဆယ်မြောင်းတာတမန်ပေါင်း300ဝန်းကျင်ရှိတယ်လို့ရေသုံးချမှုစီမံခန့်ခွဲရေးဦးစီးဌာနကပြောပါတယ်။တဘာဝပတ်ဝန်းကျင်ရေလေလာသုံးသက်သူတွေရဲ့တွေ့ရှိချက်အရတော့ကဘာကြီးပုံနွေးလာမှုကြောင့်ကဘာတစ်ဖက်မှာနှစ်စဉ်နွေကာလရောက်တိုင်းတစ်နှစ်တက်တစ်နှစ်ရေရှားပါတဲ့ပြဿနာတွေများလာတယ်လို့ဆိုပါတယ်။ဒါကြောင့်မြန်မာနိုင်ငံအနေနဲ့လည်းရေရှားပါတဲ့ပြဿနာကိုကြိုတင်ဖြေရှင်းနိုင်ဖို့အတွက်မြေအောက်ရေစနစ်တကျထုတ်ယူသုံးစွဲဖို့နဲ့ရေသုံးစွဲမှုအလေလွင့်လျှော်နေအောင်လို့ရေဥပဒေကိုအမြန်ဆုံးအတည်ပြုပေးဖို့လည်းတဘာဝပတ်ဝန်းကျင်ရေးလေလာသူတွေကတိုက်တွန်းပြောဆိုထားပါတယ်။ရေဥပဒေပေါ့နော်။ထပ်ထုတ်နေတယ်။အခုဥပဒေကအကျန်းအဆင့်မှရှိသေးတယ်။နောက်တစ်ခုကတော့ဝစီတွင်းနေတူတဲ့အခါမှာတိုင်နဲ့တိုင်တပ်ပြီးမတူအောင်ဘူးတော့ဘလောက်အကောင်မှတူအောင်လဲဆိုတော့လည်းအရာတွေကလည်းအခုမှမှပြည်ပြည်ပြင်းနေဥပဒေနဲ့ဘယ်ဒီလိုပါမရှိဘူးဟိုဘက်ကဒီဘက်အကုန်တင်းနေကြတာအဲ့တော့နေရာတွေဒီလေဟလာတိတ်ပြီးတော့ခြေမမကောင်းဘူးတော့တချို့ဆောင်ကုန်ရမှာကိုယ်ပဲဒီငါနေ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 ရတာဝင်နေပြီတော့ဒီထဲနေဆိုရင်ကြီးကြပါတယ်အဲ့တော့ဒေါ်လေးတို့လုပ်နေတာတော့ဈေးကိုတော့ဒီဥပဒေနဲ့ပေါ့စိတ်ချတိတိကျကျတော့တကြမမကန်ကြယ်မဒါရေရစိတ်မပူဝမ်းမဲ့ခဏကမှဒီမှာဒါဖြစ်မယ်လေရေပေါ်တဲ့ဆိုတိုင်းဒါဖြုံးနေလို့မဖြစ်ဘူးပေါ့ဒါပြင်မိုးရေကိုတိုးလောင်ပြီးရေလောင်ကန်တွေကနေခက်ယူသုံးဆွဲနေရတယ်ကျေးလက်ဒေသမှာနေထိုင်တဲ့ပြည်သူတွေအနေနဲ့လည်းရေကိုစနစ်တကျသုံးဆွဲဖို့လိုအပ်တယ်လို့လည်းဆိုပါတယ်လက်ရှိမြန်မာနိုင်ငံရဲ့ပြည်내နဲ့တိုင်းဒေသကြီးချုံမှာတော့နှစ်စဉ်နွေကာလရောက်တိုင်းရေရှားပါတဲ့ပြဿနာတွေကြုံတွေ့နေရတဲ့အတွက်သက်ဆိုင်ရာစီပင်သားရေးကော်မတီတွေနဲ့ရေလူရှင်တွေကလည်းရေပေးဝေလူတန်းမှုတွေလှုပ်ဆောင်နေရတာတွေလည်းရှိပါတယ်။ကျမသူစာလဲမှာရှင်